နွေးနာမည်မင်းမင်းထွန်းဖြစ်ပါတယ်။ယာရုကဘုံကျုပ်ဖြစ်ပါတယ်။ဒါဝင်ကတော့တမတရားတည်းတမမှုဒါဝင်ဖြစ်ပါတယ်။ကျွန်တော်ရဲ့ဝိရဒာတိကတော့ပဋိညုဖြစ်ပါတယ်။1996ခုမေလ6ရက်နေ့မှာလူဖွားပါတယ်။ဟောတက်48နှစ်ရှိပါတယ်။ဒီဘနှစ်ပါးအနေနဲ့တော့အဖေကတော့ကွယ်လွန်သွားပြီဖြစ်ပါတယ်။အမေကတော့လက်ရှိရှိနေပါအသက်90ရောရှိပါတယ်။ကျွန်တော်ကငွေချင်းပေါင်းမှ2ယောက်ရှိပါတယ်။အမဖြစ်ပါတယ်။အမေကတော့အမားနဲ့အတူပေါ်ပြီးမျိုးနဲ့ဝန်ချောင်းကြီးရမှာနေတိုင်းပါကျွန်တော်1995ခုနှစ်မှာစစ်တပ်ကတို့အမှတ်စဉ်40ဘုံလုံးတင်တန်းကိုစတင်တက်ရောက်ခဲ့ပြီးတက်မလို့စတင်ဝင်ရောက်ခဲ့ပါတယ်1999ခုနှစ်မှာကျွန်တော်ကျောင်းဆင်းခဲ့ပြီးဒုဗိုလ်နဲ့ကာလနေရ40ဒိန်းကြီးမှာစတင်တာဝန်ထမ်းဆောင်ခဲ့ပါတယ်2000ခုနှစ်မှာကျွန်တော်စစ်တပ်ကတို့မှာမဟာသိပ္ပံတက်ရင်းနဲ့အဲဒီမှာပဲဘုံလုံးနေပြတာကိုထမ်းဆောင်ခဲ့ပါတယ်2008ခုနှစ်တည်ဖြစ်ပါတယ်2008ခုနှစ်မှာတော့ကျွန်တော်ကာလ158တမတရားတိကိုကဲမှုအောင်မှာကျွန်တော်ဘုံမှုနဲ့တာဝန်ထမ်းဆောင်နေပါတယ်2009ခုနှစ်မှာကာကြီးစစ်တေမှာစီဝစီမှုဒုတိယတိုင်းနဲ့တာဝန်ထမ်းဆောင်နေပါတယ်2010ခုနှစ်တည်ဖြစ်ပါတယ်ပြီးတော့နေရာကာလ122နေပြီးတော့အတိုင်းမှာဒုတိယမှုတာဝန်ထမ်းဆောင်နေပြီး2012ခုနှစ်မှာကမ္ဘာလီရတော်တရားချောင်းမှာတဲမူတာဝန်နဲ့2015ခုနှစ်တည်ထမ်းဆောင်နေပါတယ်2015ခုနှစ်မှာဆရာဒုက္ကံကျုပ်ရုံစီဝစီမှုပြမာရန်နဲ့ရောင်းချစ်တာဝန်ထမ်းဆောင်နေပြီ2019ခုနှစ်မှာမိဘဝမှုနဲ့တက်မှတ်44ကိုတာဝန်ထမ်းဆောင်နေပါတယ်2018ခုနှစ်တည်ဖြစ်ပါတယ်2018ခုနှစ်မှာတော့စီဝစီမှုဘုံမှုကြီးနဲ့မိဘဝမှာတာဝန်ထမ်းဆောင်နေပါတယ်အဲဒီမှာ၄နှစ်ကြာပါတယ်ဒီကနေမှာတက်မှတ်တရားတက်မှတ်မှုတာဝန်ကို2022ခုနှစ်7လပိုင်းမှာကျွန်တော်ရောက်ရှိခဲ့ပါတယ်။ဒါဆိုရင်ဒီတော့ကတော့9လပိုင်းမှာရောက်ရှိတာဝန်ထမ်းဆောင်ရတယ်ခင်ဗျ။